ံဘဏ်ကောက်မြို့မှာမနေ့ကညပိုင်းကကျင်းပခဲ့တဲ့ One Friday Fights 81ပြိုင်ပွဲမှာမြန်မာလက်ဝှေ့ကျော်စွန်းလင်းဦးဟာ Asian Time Fighter နဗီးကိုအမှတ်နဲ့ရှုံးနိမ်ခဲ့တယ်လို့သိရပါဗျ။ထိုင်းလူငယ် Fighter နဗီးဟာသူ့ရဲ့၆ပေ၄လက်မှရှိတဲ့အရက်မြင်မမှုကိုအသာစီးယူပြီးစွန်းလင်းဦးကိုရင်ဆိုင်ထိုးတက်ခဲ့ပါဗျ။စွန်းလင်းဦးကတော့သူအားထားတဲ့လက်သီးတွဲလုံးနေနဲ့နဗီးကိုအနိကတ်ဝင်လောင်းပြီးထိုးတက်ဖို့ကြိုးစားခဲ့ပါဗျ။သူပေမဲ့နဗီးဟာစိုးလင်းဦးကိုသူအားတာတဲ့ဘဲညာဒူးတိုက်ချက်ခြေကန်ချက်တွေဒရောင်ရိုက်ချက်တွေအသုံးပြုထိုးနှက်ခဲ့လို့စိုးလင်းဦးအထင်အားခဲ့ပါတယ်။စိုးလင်းဦးအနေနဲ့နဗီးကိုဒူးချင်းပူးထိုးဖို့ကြိုးစားပေမဲ့နဗီးရဲ့မြင်မလွန်တဲ့အရက်မောင်းကြောင့်အနာကတ်လို့မရဘဲထီအောင်စွာထိုးနှက်ဖို့အခက်တွေ့ခဲ့ပါတယ်။ဒါကြောင့်ပွဲပြီးမှာတော့နဗီးဟာအမှတ်ပေးတိုင်တွေရဲ့အဆုံးဖြတ်နဲ့One Championship မှာရှုံးပွဲမရှိသေးတဲ့မြန်မာလက်ဝှေ့ကျော်စိုးလင်းဦးကိုအနိုင်ရခဲ့ပါတယ်။မင်းကပွဲစဉ်မှာနဗီးရဲ့ဖဲညာဒူးတိုက်ချက်နဲ့ခြေကန်ချက်အများပြားစိုးလင်းဦးရဲ့မျက်နှာရှင်ပတ်နဲ့ဝမ်းပိုက်တွေကိုထိုင်ရိုက်ထိခဲ့ပြီးစိုးလင်းဦးရဲ့မာကုံမြင်မမှုကြောင့်သာအလဲထိုးနဲ့မရှုံးနိုင်ခဲ့တာလည်းဖြစ်ပါတယ်။မြန်မာလက်ဝှေ့ကျော်တမနိစိုးလင်းဦးဟာ One Championship မှာဂျပန်၊ပေါ်တူဂီနဲ့ထိုင်းဖိုက်တာတွေကိုဆက်တိုက်အလဲထိုးအနိုင်ယူထားခဲ့ပြီးမနေ့ကပွဲစဉ်ရှုံးနိမ်ခဲ့တာကြောင့်၄ပွဲထူ၃ပွဲနိုင်တပွဲရှုံးရလဒ်ကိုပိုင်ဆိုင်ထားပါတယ် One Friday Fights 81ပြိုင်ပွဲမှာမြန်မာပြည်ကနာမည်ကျော် Fighter တန့်စင်နဲ့စိုးလင်းဦးတို့ပါဝင်ထိုးတက်ကစားခဲ့ရကနှစ်ဦးစလုံးပြိုင်ပွဲတွေကိုရှုံးနိမ်ခဲ့တာကြောင့်လက်ဝဲချစ်မြန်မာပြည်သက်တွေအတွက်စိတ်မချမ်းမြင့်ခဲ့ရတဲ့တောက်ကြညာချမ်းဖြစ်ခဲ့ပါတယ်